ဒါနဲ့ငါတိရစ္ဆာန်ကုဆောင်းနေရခွေးဘလူးတကောင်ရဲ့ဘိုက်ထဲကနေရောဘာဘဲ32ခုကိုဖဲထုတ်ခဲ့ရပါတယ်။အိုလာဆလီယန်နီကပထမမှာနေထိုင်တဲ့ခွေးပိုင်ရှင်မျိုးသမီးကအိမ်မှာမွေးထားတဲ့အသက်2နှစ်အရွယ်အမေရိကန်ခွေးဘလူးပြုတ်တက်နေရကိုသတိထားမိခဲ့ပါတယ်။ခွေးပိုင်ရှင်ဟာရေကူးကန်ထဲထည့်ဖို့ဆိုပြီးအဝါရောင်ဘဲရုပ်တစ်ပါကိုရခင်သားကဝယ်ယူထားခဲ့လို့လည်းသိရပါတယ်။ဒါပေမဲ့ဘဲရုပ်တော်တော်များများပျောက်ဆုံးနေတဲ့အတွက်သူမရဲ့ခွေးများစားလိုက်သလားဆိုပြီးတော့စိတ်ပူသွားခဲ့ပါတယ်။စိတ်ကမြောက်မိမှာခွေးဘလူးဟာတဝက်ဝါထားတဲ့ဘဲရုပ်တွေကိုထွေးထုတ်ခဲ့ပြီးနောက်ထပ်၅ရုပ်ကိုအန်ထုတ်ခဲ့ပါတယ်။ဒါပေမဲ့စိတ်ပူနေတဲ့ပိုင်ရှင်ဟာသူမရဲ့ခွေးကိုအနည်းဆုံးတိကုဆရာဝန်စီအမြန်ဆုံးခေါ်သွားခဲ့ပါတယ်။ဆရာဝန်ကခွေးကိုဓာတ်မှန်ရလိုက်တဲ့အခါမှာတော့ဘိုက်ထဲမှာဘဲရုပ်32ခုပြုတ်တိတ်နေတာကိုတွေ့ခဲ့ရလို့အရေးပေါ်ခွဲစိတ်မှုပြုလုပ်ခဲ့ပါတယ်။ခွဲစိတ်မှုဟာတနအိကျော်ကြာခဲ့ပြီးဖယ်ထုတ်လိုက်တဲ့အထက်မှာဘဲရုပ်တွေအပြင်ရောဘာဘောလုံးပိုင်းစားတွေလည်းပါဝင်လာခဲ့ပါတယ်။